ပရိသတ်များအားလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာလေးကတော့တာလီနီမကောင်းဖြစ်နေလို့မခန့်စားနိုင်တော့ဘူးလို့ပြောလာခဲ့တယ်ဟာငါကောင်လူရှင်တော်ပြည်ကျော်ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရှင်ပြည်သူတွေကိုရေမောပျော်ရွှင်အောင်ပြည်လုံးတွေနဲ့တင်ဆက်နေတဲ့ဟာငါကောင်ညင်ဖွဲ့ကိုတော့အားလုံးမဲတိစားလိမ့်မယ်လို့ထင်ပါတယ် ဟာငါကောင်အဖွဲ့ဟာဆိုရင်တော့အာနာစတိန်နဲ့အချိန်ကစပြီးအမှန်တရားအတွက်ပြည်သူတွေနဲ့အတူအစောဆုံးရပ်တည်ခဲ့တဲ့အဖွဲ့ဖြစ်ပါတယ်။ဟာငါကောင်အဖွဲ့ကိုတိုင်းကျော်၊ပြည်ကျော်၊ဝိုင်းကျော်၊ပိုးလီ၊တိုးကျော်အစရှိတဲ့အဖွဲ့ဝင်9ယောက်နဲ့ဖွဲ့စည်းထားတာပဲဖြစ်ပါတယ်။အမှန်တရားရဲ့ဘက်တော်သားတွေဖြစ်ကြတဲ့သူတို့9ဦးဟာတန်းညီလက်ညီနဲ့အာနာရှင်ကိုတွန်းလှန်ဖို့လူမျိ
ကျွန်တော်တို့ရဲ့အကြောင်းအရာလေးတစ်ခုကိုပရိသတ်တွေကိုအတိပေးလာခဲ့တာဖြစ်ပါတယ်။သူရဲ့တာလီနေမကောင်းဖြစ်နေတာကြောင့်အဝေးတနေရာရောက်နေတဲ့ဖခင်တယောက်အနေနဲ့စိုးရိမ်စိတ်ဖြစ်နေတဲ့ဆိုတဲ့အကြောင်းကိုငါမခံစားနိုင်တော့ဘူးတောင်။ဒါအဖြစ်ထက်ခံနိုင်ရရှိတယ်လို့သူရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားထားတာဖြစ်ပါတယ်။ပရိသတ်ကြီးရှင် မိသားစုနဲ့ဝေးရလို့မြောက်နေမြေမှာခက်ခက်ခဲခဲတွားရောက်တာဝန်ထမ်းဆောင်နေတဲ့ဟာငါးကောင်အဖွဲ့ဝင်ပြည်ကျော်အတွက်အားပေးစကားလေးတွေပြောကြားပေးခဲ့ပါအောင်ရှင်။